င်္ဂလာပါခင်ဗျာ AI Magazine ကအပတ်စဉ်တင်ဆက်နေတဲ့ Deadline AI ရဲ့အစီအစဉ်ဖြစ်ပါတယ်ဒီတစ်ပတ်မှာတော့ရှမ်းပြည်အရှေ့ပိုင်းငွေလင်းနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ AI Magazine Editor အောင်စောဖြစ်ပါတယ်ကျွန်တော်နဲ့အတူပါဆွေးနွေးမယ့်သူတွေကတော့ကိုခတ်တန်နဲ့ကိုဝေမိုးတို့ဖြစ်ပါတယ်ခင်ဗျာကိုခတ်တန်ရဲ့အခုဆိုရင်အခုရှမ်းပြည်အရှေ့ပိုင်းလည်းနဲ့ပတ်သက်ပြီးတော့တပတ်ပြည့်တော့မှာပေါ့လေနော်အဲ့ဒီကာလမှာအပြည့်အစည်သေးကြေတန်ရတဲ့စရင်ကအတိတ်ကဘယ်လောက်ရှိမှထင်လဲစစ်အစိုးရရဲ့သတင်းစာတွေမှာတော့အခု83ရောက်ဆိုတဲ့စရင်နဲ့ရက်နေတာကျွန်တော်တွေ့တယ်ဒါပေမဲ့အပြင်ကသတင်းတွေပေါ့လေကျွန်တော်တို့ရဲ့သတင်းတော့တွေလည်းအဲ့ဒီတာလီဒေတာတို့ဟာလာအာမိုင်းလင်းဒေတာတို့တော့ကြည့်တာတချီလေးပဲတော့ကြည့်တာရှိတယ်သူတို့ခံမှန်းလာကတော့ခံမှန်းတော့เนาะ300ဝန်းကျင်လောက်ရှိတယ်လို့သူတို့ပြောတယ်ဆိုတော့နောက်ဆုံးပိတ်သတင်းကဘာတွေရထားတာရှိလဲဟုတ်ကဲ့အခုဒီပြင်းအားအဆင့်9လောက်ရှိတဲ့လင်းပေါ့เนาะဒါရှမ်းပြည်အရှေ့ပိုင်းမှာတချီလေးဘက်ကနေတကြောပေါ့တောက်လျှောက်လှုပ်သွားတော့ဟုတ်တယ်ကျွန်တော်ဒီအစောပိုင်းအစိုးရမီဒီယာတွေကထုတ်ပြန်ချက်အရာတေဆုံးသူဒါ83ရောက်ပေါ့ဒဏ်ရာရသူ120ကျော်ပေါ့ဒါပေမဲ့အခု၄ရက်၅ရက်ပေါ့တပတ်နီးပါးရှိလာတဲ့အထိသူတို့ရဲ့စီးရင်နေရာတော့ update မဖြစ်သေးဘူး။ဒီထပ်ပြီးတိုးတာမရှိသေးဘူး။ဒါမှမဟုတ်ကျွန်တော်တို့ဒီဖြစ်ပြီးနောက်တစ်ရက်ကစပြီးတော့ကျွန်တော်တို့ AR တွေရာသတင်းတောက်တွေလည်းအဲ့ဒီကိုကိုယ်တိုင်ကိုကြားသွားတယ်တေချာလေ့လာတယ်။ဆိုကျွန်တော်တို့ဟိုနေ့စဉ်ပေါ့နော်ကျွန်တော်တို့100ကျော်လာပြီ150ရှိလာပြီ။အခုနောက်ဆုံးမနေ့ရက်အထိတော့ဒီရက်ပိုင်းမှာသိရတာဆိုလို့ရှိရင်300ဝန်းကျင်ရှိနိုင်တယ်ဆိုပြီးတော့အဲ့လောက်ကျွန်တော်တို့အတည်ပြုနိုင်တယ်ပေါ့။ဒါဒီထက်များကောင်းလဲများနိုင်တယ်။ဘာလို့ဆိုတော့တကယ်လို့ရာသီဥတုဆိုးတယ်မိုးတွေရွာတယ်နောက်ဆက်တွဲငလင်လေးတွေရှိတဲ့အတွက်ကြောင့်ဒီလက်လန်းမမီမရောက်နိုင်တဲ့နေရာတွေလည်းကြံနေသေးတယ်ပေါ့ဒီနေ့အင်္ဂါနေ့အထိနောက်ဆက်တွဲငလင်ဆိုတာကတော့ဒီ after shock ပေါ့နော်ဟုတ်ကဲ့ဒီအခုတည်းဒီတာချီလေးဘက်မှာမင်းဆိုင်ဘက်မှာအာထိုင်းမြန်မာနယ်စပ်မှာရှိနေလို့မလို့ကျွန်တော်တို့သိရတယ်ဆိုတော့အာစစ်ဆိုးရတဲ့သတင်းစာမှာလည်းအာမြန်မာအလင်းမှာပေါ့လေဒီတရင်ကိုဖော်ပြတာတွေ့ရတယ်ဒါပေမဲ့နောက်ကျောပုံတရင်ဖြစ်နေပထမနေ့ဖော်ပြတယ်နောက်ပိုင်းကြာတော့မှသာအရှေ့ပုံတရင်ဖြစ်နေအပါတာတွေ့ရတယ်ဟုတ်ကဲ့အဲ့ရမှာလည်းဒီမလ28ရက်နေ့မှာဓမ္မရုံနေ့ဆိုတော့အဲ့ဒီရမတိုင်ခင်မှာတော့သူတို့ကဝါရပြန့်ဆောင်းမာတွေပဲထည့်နေတယ်ဒီငလင်တရင်ကိုတော့မှဟုတ်နောက်ဖက်အဖုံးမှာပဲထည့်ထားတယ်ပေါ့နောက်ကျွန်တော်တို့မီဒီယာတွေရောက်ထောက်ပြတယ်ဝေဖန်တယ်အဲ့ဒီတော့မှဒီတရင်ကအရှေ့ပုံကိုတက်လာတယ်နောက်ရက်တွေဟုတ်ကဲ့ကျွန်တော်ဒီစလောက်ကတော့ဒီ trigger data တိုင်းမှုတို့နော်နောက်ပြီးတော့နေပြီးတော့ကဘောချုပ်တွေကိုယ်တိုင်ဆင်းပြီးတော့ဒီကုညီကင်စေးလုပ်ငန်းတွေဆောင်ရွက်တယ်ဆိုတော့ကျွန်တော်တို့မြန်မာအလင်းမှာအာဝါရဖြန့်ကြီးဆန်းဆန်းကျွန်တော်တို့တွေ့ရတာရှိတယ်ဆိုတော့ကျွန်တော်မေးချင်တာကိုဝေမို့ကျွန်တော်မေးချင်တာဒီ rescue operation ပေါ့လေဒီလိုတဘာဝဘေးရန်တွေဂျုံတဲ့အခါတိုင်းမှာဒီစစ်တပ်ကစစ်ဆိုးရကောင်စစ်တပ်ကကာဝေးဝန်ကြီးဌာနတို့တွေကသူတို့ကဘာတွေအတွေ့အကြုံရှိလို့သူတို့အညာသူတို့ကသွားပြီးတော့အခုညီပေးရတယ်ကျွန်တော်တကယ်အတွေ့အကြုံရှိတဲ့အာတခြား INGO တွေ NGO တွေ local အဖွဲ့အစည်းတွေရှိတယ်ဟာလာတချင်ညီအဖွဲ့အစည်းတွေရှိတယ်အဲသူတို့တွေရဲ့အခက်ခဲတာဘယ်မှာရှိလဲဘယ်ပြောင်းနေသူတို့ရောကိုတည်တဲ့လောက်ကတော့ခုနမျိုးဒီအိန္ဒိယနိုင်ငံဖြစ်တဲ့ထိုင်းကလည်းသူတို့အခုညီပေးဖို့အတွက်ဒီသူတို့အခုညီပေးဖို့တဲ့ဟိုတောင်းကဟိုခွင့်တောင်းတာပဲရှိတယ်လေအဲ့ဘက်ကတော့သူတို့မြောင်ဒီမပေးဘူးပေါ့သူမလူနဲ့သွားပြီးတော့နောက်မျိုးကဲသေးဖွဲ့သွားပြီးတော့ကြွန့်ကျင်တဲ့ကဲသေးဖွဲ့သွားပြီးအကူညီပေးလို့သာအကူညီမပေးဘူးနောက်တစ်ခုရန်ကုန်ကဒီ NGO ချို့ခွင်တောင်းတာလည်းအုပ်ထိကိုရမရမသေးရသေးဘူးနောက်တစ်ခုကအခုဒေတာကနေပြောကြရသလိုရှိရင်ခုနမျိုးအဓိကသူတို့လာပြီးတော့ကူညီတာချို့ဒီတာချီလေးနဲ့နိဒွားမှာရှိချက်ချင်းဒီဖွဲ့တွေနောက်ဒီချက်မိုက်လို့သားတွေသွားပြီးတော့အကူညီပေးတာတော့ရှိတယ်ဒါပေမဲ့ဟိုကျွန်တော်ဒီအတိုင်းပဲလေဟိုမြန်မာစစ်တပ်ဆိုတာများသောအားဖြင့်ဒီနော်တဘာဘေးရနေနဲ့ပတ်သက်ပြီးသူတို့ကတေချာ training ဒီသင်တန်းပေးထားတာမဟုတ်နောက်တစ်ခုကအနှံ့ခံခွေးလေကောင်းမရှိဘူးအဲ့ဒီသားမှာဒီခုနတရားမဝေးစားဆိုတာအနှံ့ခံခွေးနဲ့လူတွေကဲထုတ်ရတာဟုတ်ဒီပြက်စီးချားလေးရတယ်ညဒါအပြင်ကျွန်တော်ထင်တာတော့ရေပြဿနာကြီးကြီးကျုံနေပြီလို့ကျွန်တော်ဒီအဲ့ဒါတွေနဲ့ပတ်သက်ပြီးကျွန်တော်တို့သတင်းတွေလည်းကျွန်တော်တို့မြန်မာအလင်းမှာလည်းကျွန်တော်အဲ့ကိစ္စမတွေ့ရအောင်အခုဒီသတင်းနဲ့ပတ်သက်ပြီးတော့အာဒီနိုင်ငံကသတင်းစာစာနယ်ဇင်းတွေ CNN BBC နောက် New York Times သတင်းစာကြီးတွေအစ Wall Street Journal သတင်းစာကြီးတွေအစဒီသတင်းကို
သေးချာကဘာလုပ်ပြီးတင်ပြတာတွေ့ရဒါပေမဲ့ information တွေသတင်းတွေပြန်ရှိတဲ့ခါကျတော့ကျွန်တော်တို့စီကDBB ကသို့မဟုတ်တခြား local source တွေကနေပြီးတော့သူတို့ information တွေကိုသူတို့ယူတာပဲရှိတယ်တကယ်တကယ်အစိုးရဒီသတင်းကိုသေချာထုတ်ပြန်တာလည်းသေချာကျွန်တော်မတွေ့ရဘူးနောက်ပြီးတော့ဒီလိုအခုအညီတွေကြက်ချင်းဒီအဖွဲ့အစည်းတွေဘလောက်သူတို့တွေကနေပြီးတော့ပေးဝင်နေတယ်ဆိုတာမျိုးမတွေ့ရဘူးမတွေ့ရဘဲနဲ့အဲဥပမာတာချိလိတ်မယ်ဆိုင်ဘက်ကနေဝင်မဲ့ထားကြက်ချင်းဒီအဖွဲ့တွေတော့မှပေးဝင်ဘူးဆိုတဲ့တရင်တွေကိုပဲကျွန်တော်တို့ပေးဝင်ဘူးဆိုတဲ့တရင်တွေကိုပဲကျွန်တော်တို့သိရတယ်ဆိုတော့အခါကျတော့ဒီကျွန်တော်ဘာလို့သွားတတိယလဲဆိုတော့ဒီကျွန်တော်လူ300ပဲတည်တည်လူ30ပဲတည်တည်လူ300ပဲတည်တည်ပေါ့လေနော်အခုလိုတဘာဘေးတန်တစ်ခုဖြစ်တဲ့အခါကျရင်ဒီအစိုးရအနေနဲ့အခုတက်မဲ့အစိုးရအနေနဲ့ရောဘလောက်ထိသူတို့ကိုသူတို့ပြင်ဆင်ထားသလဲကျွန်တော်သိသလောက်ကတော့လွှတ်တော်မှာဒီကိစ္စနဲ့ပတ်သက်ပတ်တန်းတင်တယ်လို့ကျွန်တော်သိရတယ်ပတ်တန်းတင်တဲ့ခါကျတော့လည်းအောက်ကလွှတ်တော်အမှတ်မင်းနေရနေပြီးတော့လက်ခုပ်တီးရဲဆိုတော့ကျွန်တော်သိရဒါပဲကျွန်တော်တို့သိရတချက်ဖမ်းမှကျွန်တော်အေးရပါမှသိရအခုဒီတော့ခုနမျိုးကျွန်တော်သိရတိုင်းပဲလေခုနဝန်နေချင်းထိမ့်မှတ်လဲဝန်နေထိမ့်မှတ်ဒီခုနချမ်းပြည်နေတဲ့မှာရောနောက်ဒီပင်ဒီဟိုဖြစ်သွားတဲ့ကုနာကိုရှမ်းပြည်မနေမှာအော်ဒီမနေရမှာတွေပေါ့ဝန်ထဲထိမှတ်လောက်တာတော့မကြသေးဘူးမကြသေးဘူးနဲ့ဥနာမှာအလောင်းတွေဘယ်လိုမျိုးကဲထုတ်နေလဲဆိုတာအလောင်းတွေဘယ်လိုဆွဲထုတ်နေဆိုတော့မတွေ့အောင်လေကျွန်တော်တို့တွေ့ရတဲ့ဓာတ်ပုံတွေရတာမှမဟုတ်ဗီဒီယိုမှတ်တမ်းတွေရသလိုရှင်ဒီအလောင်းတွေတဲတောင်မှကုနာအဓိကကားတစီပဲရှိတယ်အဲ့စားပါလဲဆိုဒီတချင်းလေးမှာဝတ်တယုံကားအဲ့ဝတ်တယုံကားနဲ့တဲနေတာတွေ့ရတယ်ဒီသူနာပြူရင်တို့ဟာတို့အမ်မိုကတော့ဆေးုံကားတွေပဲတဲတာမတွေ့ရအောင်နောက်တစ်ခုကဒီမြမအတ္တမှာရောမြမရုံမြင်တန်ကြမှာရောနောက်တစ်ခုကဒီသတင်းစာရေးမှာရောဒီသူတို့ဒီလေတက်ကလေနေလာပြီးတော့ပစ္စည်းတွေချတယ်ချပြီးတော့နောက်ဒီအဲ့တက်မတော်သားတွေပေါ့လွန်ရင်းတက်ဖက်ဝင်နေရနေပြီးတော့ပစ္စည်းတွေချတွေ့ရအဲ့နောက်တစ်ခုကဒီဘောကျောင်းအောင်တန်းထောက်ပေါ့ဒီကာထာနှစ်မှုဖြစ်တဲ့ဘူဂျောဘူဂျောအောင်အတန်းထောက်လာပြီးတော့စီမံလာတွေ့ရတယ်။ဒါပေမဲ့ငါမျိုးဒုက္ခတွေဒီနာမျိုးဒီနာလူနာတွေကိုတိတ်ပြီးရိုက်ပြတာမတွေ့ရအောင်။ဒါထုံးတန်နိုင်မယ်ဒီမြန်မာသူတို့ကနာဂိနဲ့မတူတာတခုကမြန်မာဆန်တော့သိနေတာမှာထည့်။ဒါပေမဲ့အိစာတွေကိုတကယ်လူတွေကြည့်ကျင်တဲ့ဥစ္စာတွေမပြဘဲနဲ့သူတို့ရဲ့ကုနာမျိုးဘူဂျောတွေပုံနေမဲ့တွေ့နေရတာ။ကျွန်တော်အဲ့ဒါလေးမေးကျွန်တော်ပြန်ကောက်ချင်လို့။ကုနာကမပြောသားတဲ့မှာနာဂိနော်။နာဂိမုံတိုင်းတိုက်တဲ့ခါတုန်းကလူပေါင်း AR data မှာတိုင်းမှာဆိုရင်ဟလာရန်ကုန်ဘက်မှာဆိုကျွန်တော်လူပေါင်းသိန်းကျော်ကျွန်တော်တို့အသေးချေတယ်ပျောက်ဆုံးနေဆိုပြီးကျွန်တော်ဆုံးပိတ်တရေနေရဆိုကျွန်တော်တို့သိရတယ်အဲ့ဒီတော့ကလည်းနိုင်ငံကအခုညီတွေပေးချင်တော့ဖြေးဖြေးချင်းပေးဝင်တာပဲကျွန်တော်တို့တွေ့ကြရတယ်အခုလိုငလင်းဖြစ်တဲ့ခါကြပြန်တော့လဲစေဆိုးရရဲ့အားမို့အခုတက်မဲ့အဆိုးရရဲ့တို့ဒီတဘာဝဘေးအန္တရာယ်နဲ့ပတ်သက်ပြီးတော့ကြုံလာတဲ့ခါကျန်ထားတဲ့သဘောထားတွေ policy တွေကသိမ့်မကွာတာတွေ့ရဒါပေမဲ့စိတ်ဝင်စားဖို့ကောင်းတာမြမအလင်းသတင်းစာမှာအရင်ရတဲ့စာရင်တော့ပို့ပြီးတော့ဒီကိစ္စတွေကိုတုံ့ပြန်တဲ့နေရာမှာမြန်လာတာတွေ့ရတယ်အဲ့ဒါကိုပြောချင်တာဟုတ်တယ်မလားဟုတ်ကဲ့နောက်ပြီးဒီနေရာမှာကိုကျွန်တော်ပြောချင်တာခုနပြောသွားတဲ့အချက်ဒီပေါ်မှာပေါ့ဒီ nugget ကိုပဲပြန်ကြည့်ကြည့်ဒီ giri ဆိုင်ကလုံးမှာပဲကြည့်ကြည့်ပေါ့အခုငလျင်ကိုပဲကြည့်ကြည့်တို့ကဒီကုညီကယ်ဆယ်ရေးနဲ့လုံခြုံရေးဆိုလို့ရှိရင်တို့လုံခြုံရေးကိုပို့ပြီးတော့ဦးစားပေးနေတယ်ဥပမာဒီပြန်လဲထူထောင်ရေးဝင်ကြီးပေါ့ဥမမောင်ဆွေလာတယ်ဆိုရင်တကယ်ဆိုရင်ဒါ तू ကကိုတိလက်ရောက်လုံနိုင်တယ်ဟိုလောက်ရမယ်ဆိုရင် तू အလုပ်ပေါ့ဒါပေမဲ့အဲ့လိုမဟုတ်ဖ ೇನೆ ခုနကာဝယ်ရေးဝင်ကြီးဌာနဗိုလ်ချုပ်ကြီးဆင်းလာပြီးသူတို့ရဲ့လုံခြုံရေးတို့အပြည့်အဝယူပြီးတော့ထိုင်းဘက်ကနေပြီးတော့သူတို့ဒီဆေလွတ်တဲ့ကျမ်းမာရေးကားတွေအထောက်ပံ့နေကိုလည်းပေးမဝင်ဘူးဒါပေမဲ့သူတို့ကနေဆက်မှာပဲရက်ပစ္စည်းတွေပေးခြင်းသူတို့ပေးဒီလိုမျိုးတွေလုံနေတဲ့ခါကျတော့သူတို့ကဒါမီဒီယာမှာသူတို့လုပ်ငန်းတွေကိုလည်းဖော်ပြတယ်အတဖက်မှာလည်းသူတို့ရဲ့လုံခြုံရေးတွေကိုကြည့်ပြီးတော့အမျိုးမျိုးစဉ်းစားပြီးတော့ဒီအကူအညီတွေကိုပေးမဝင်ဘူးဆိုတဲ့အခြေအနေတွေကိုတွေ့ရတယ်။အဲ့လိုမျိုးသူတို့အများအားဒီကူညီကယ်ဆယ်ရေးလုပ်မလားလုံခြုံရေးလုပ်မလားဆိုရင်ဘယ်နှယောက်တည်တည်ပြဿနာမရှိဘူးသူတို့ကလုံခြုံရေးကိုပဲဒါအခုစုပ်ကိုင်နေတယ်ဆိုတော့ဒီငလင်မှာတက်ပြီးပြောလို့ရတယ်။ဖြစ်နိုင်ဘူးလားဒီရှမ်းပြည်ရှေ့ပိုင်းမှာဟလာမြန်မာနာဘစစ်တပ်ဆွဲထားတာအပြင်တခြားတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေလည်းရှိတဲ့အခါကျတော့အဲ့ဒီအန္တရာယ်အကြောင်းရောဖြစ်နိုင်လား။ဟုတ်ကဲ့အခုဒီသူတို့ကူညီကယ်ဆယ်ရေးတွေမသွားနိုင်တဲ့နေရာစစ်တပ်မသွားတဲ့နေရာဆိုရင်ဥမာအခြေအနေလည်းတကယ်ဆိုးတယ်ဆိုရင်ဒီကြကူနီရွာပေါ့ဒီတောင်ပေါ်မှာရှိတဲ့ရွာဆိုရင်တော်တော်လေးအခြေအနေဆိုးတယ်ဆိုပြီးတော့ဒေသခံတွေကကျွန်တော်တို့အေယာဝရီကိုပုံတွေရိုက်ပြီးတော့ပို့တယ်စဟိုအကူအညီပေးဖို့မျက်နှာရခံတဲ့စာတွေပို့တယ်ပေါ့ဒီအခြေအနေကတိရတာတော်တော်ဆိုးတယ်ဒါပေမဲ့ဒ
ီစစ်တပ်အပါဝင်ဘယ်အဖွဲ့မှအဲ့ဒီကိုမသွားနိုင်မသွားနိုင်ဘူးဆိုတာနံပါတ်1ခုနပြောသလိုမျိုးဒီမှာရှိတဲ့အဖွဲ့တွေအလားတူရည်သူစစ်တွေရှိမယ်နောက်တစ်ခါဒီရှမ်းပြည်တပ်မတော်တောင်ပိုင်းတခါတည်းဝင်လှုပ်ရှားတာတွေရှိတော့အဲ့အတွက်သူတို့မသွားရဘူးနောက်တစ်ခုကရာသီဥတုကြောင့်ပေါ့ဆိုတော့အဲ့လိုမျိုးတွေတော့ရှိကိုယ်မျိုးကဖြည့်ချင်တဲ့ကိစ္စနဲ့ပတ်သက်ပြီးအခုကတော့သူတို့ကဟိုပြောမယ်ဆိုလို့ချင်တော့ဒီနေရာကြီးအကုန်လုံးကလည်းခုနလိုအနေအောင်အညွေအောင်ဒီအောင်မိုးတတ်မှတ်ထားရနေမြေရိုးငိုရီကဒီဒါပေမဲ့ဟိုဒီကိစ္စဒီခုနလိုမျိုးလူဒီသွားဘေးနဲ့ကြုံလာပြီဆိုလို့ရှိရင်ဒါတာဝန်ရှိရခုနလိုဒီအစိုးရအနေနဲ့ဒီဒေသဆိုင်မှာရှိရဒီခုနလိုလက်နက်ကိုင်ဖွဲ့နေညှိရညှိအောင်ပါလေဟိုဇန်နဝါရီဘေးဖယ်ပြီးတော့ဒီဥစ္စာခုနမျိုးကဲသေးရအဓိကလောက်အောင်ပါဘောအဲ့လိုမဟုတ်ဘဲနဲ့ခုနမျိုးသူတို့ကဲဒါရေးဒီမှာလည်းဟန်ပြလောက်လုံနေမှာဆိုရင်တော့လူတွေကမသေးသင့်မဲ့ဆက်သေးနေမှာပဲလေ။နောက်ဥပမာဆိုလို့ရှိရင်ခုနမျိုးဒီရှာပွဲကြီးလောက်တာတော့မှဒီဒေသခံတွေပြောကြရရဆိုလို့ရှိရင်ဒီခုနလိုမြို့မြတ်တဲ့ဘုံအိမ်လိုဟာမျိုးတွေမှာပဲအဓိကသွားပြီးကဲဒါရေးလောက်ပြရရှိတယ်။ဒါဒီခုနဒီတာလီမှာဆိုလို့ရှိရင်လည်းအဲ့လိုပေါ့။နောက်တစ်ခုကရှာတဲ့လက်နက်ကိုင်ဖွဲ့တွေကလည်းသူတို့ကငိုရဲကမှလည်းဒီကဲဒါရေးကိစ္စကိုသိချာမသိတော့သူတို့လူကယ်သေးတဲ့ဆိုင်သူတို့ဟိုနာလို့ရွှေရှာရွှေရှာတဲ့ပတ်သက်နေရှာရဲဆိုတာမျိုးလဲဒီဒီကနေပြောတယ်ဒီခုငယ်လင်းကိစ္စနောက်ပိုင်းမှာလူတွေရက်တဲ့တရင်နေတော့ကျွန်တော်အကြီးအကျယ်မကြားရသေးဘူးเนาะအဲစစ်တပ်ကတနက်တည်းနဲ့လာတယ်အဲလုံညုံရင်းယူပေးတယ်လုံညုံရင်းယူတယ်ဒါပေမဲ့အကူအညီမပေးဘူးဆိုတဲ့တရင်တော့ကျွန်တော်ကြားတယ်အကြီးအကျယ်တူတယ်ဆိုတဲ့တရင်တော့ကျွန်တော်မကြားရသေးဘူးနောက်တစ်ခုကလည်းဟိုလူတွေကလည်းသူကဟိုအကလုံးကပြက်ပြက်ဝက်သွားတာမိုင်းလေးပဲဖြစ်ဖြစ်တာလေးပဲဖြစ်ဖြစ်လေနောက်တစ်ခုကဟိုအခုဒီကျွန်တော်မသိရတာအဲ့နေရာမှာခုနမျိုးမိုင်းဖြတ်တော့ပါလို့ဆိုရင်ဒါဒီတက်မဆက်ခါဆက်ရှိထိုင်းတဲ့နေရာကိုဌာနချုပ်ဘူး။နောက်ဒီမှာတာလီမှာဆိုရဲလိုပဲခုနလိုတည်ရင်နေရှိတယ်။ဒါအဲ့တက်ထဲမှာလူတွေဘယ်လောက်တည်ရဲဆိုတော့ဟိုဒီဘယ်သူမှအတိအကျမသိရသေးဘူး။တချို့ဘန်ကာပြိုကျလို့စစ်သား14ငါးလောက်တည်တယ်ဆိုတဲ့တင်းတော့ကျွန်တော်တို့အဲ့ဒီတင်းနေရာတော့ဒီငလင်းလှုပ်ပြီးတော့နောက်ရက်မှာပဲကျွန်တော်တို့စပြီးတော့ရတယ်။ဒီစစ်တမ်းရားတွေအဟောင်းတွေပြိုကျသွားတယ်။ဒီစစ်ဒီမိသားစုတွေစုံနေဆိုတော့အခုထိလည်းရနေတော့မို့ဒါပေမဲ့အရေးအတွက်ကိုဒါပေမဲ့အဲ့ဒီတင်းကိုတော့မြန်မာဆိုးရဘက်ကနေဖုံးထားတာကျွန်တော်ပြောပြတာတော့နောက်တစ်ခုကဟိုဥမာဆိုတရုတ်စင်ဝါသတင်းဌာနဆိုလို့ရှိရင်သူတို့ကဒီ unit down unit ပြည်နယ်တောင်ပိုင်းမှာပေါ့ဒီငွေကြေးဆက်ကြောင်းလူပေါင်း6500ဒီကနာလို့ထိခိုက်မှုရှိထိခိုက်ဆိုတော့ open aim ပဲဖြစ်တယ်ပေါ့သူငွေကြေးကြောင်းဒီကနာလို့တိုက်ရမှုတွေဖြစ်တယ်ဆိုတော့ဒါပေမဲ့အခုဒီကိုငွေဘိုးဖြစ်တယ်မျိုးပြီးမှာလူဘလောက် open aim ဖြစ်တယ်ဆိုတော့အစိုးရအတိအကျသတင်းမထုတ်ပြန်သေးဘူးခမ်းမင်းကြီးဘလောက်ရှိမှထင်လားတေချာတော့တောင်းနေရှိတယ်လေ။တော့တေတာမှ300နဲ့300လောက်ဖြစ်လာပြီဆိုတော့အဲကျွန်တော်ဆုံးပြီကျွန်တော်မေးချင်တာဒီနေဆက်မှာထိုင်တဲ့အကူအညီပေးတဲ့အဖွဲ့တွေ NGO တွေဘာတွေကအခုဖြစ်တဲ့ကိစ္စကိုတွားပြီးအကူအညီပေးလို့မရဘူး။ဘာကြောင့်လဲဆိုတော့သူတို့ကတရားမဝင်ဖြစ်တဲ့အတွက်ကြောင့်ရန်ကုန်မှာထိုင်ပြီးတော့ UN အဖွဲ့အစည်းတွေကမ္ဘာကုလသမဂ္ဂအဖွဲ့အစည်းတွေအကူအညီပေးအဖွဲ့အစည်းတွေရှိ NGO တွေရှိသူတို့ကကြွေးကြော်တာတခုရှိတယ်အကူအညီတွေကိုပြည်ထောင်စုနဲ့ပေးရမယ်ပြီးသူတို့နေရာတွေအားလုံးသူတို့သွားလို့ရလို့ပြောတာဒါပေမဲ့ဒီလိုကိစ္စဖြစ်တဲ့အခါကျတော့သူတို့ကတကယ်ရောထိထိရောက်နေကူညီနိုင်လားအခုချိန်ရောဦးနာမျိုး UN အဖွဲ့ကလှူမဲ့သူတို့ရှင်အောင်မောင်းသူတို့ဒီစစ်တပ်ကတည်းကကာဝေးဝင်တန်းလာတည်းမဲ့လှူလို့ရတယ်လေဒီကဦးနာလိုထိုင်းရလှူခြင်းနဲ့လှူရဆိုလို့ရှိရင်လည်းအဲ့လိုပဲသူတို့ကဟိုအလှူရှင်တွေကိုယ်တိုင်ကမျိုးဒါမှမဟုတ်ကူညီပွဲရေးအဖွဲ့ကလည်းကိုယ်တိုင်ရတာနားခဲ့မှာတယ်ပါဒီအစာပိုင်းမှာခုနမျိုးသူတို့ရဲ့ပြောမယ်ဆိုလို့ရှိရင်သူတို့ရဲ့ခုနလိုစစ်တပ်ကအနေနဲ့အရေးပေါ်အခြေအနေဟာမျိုးတတ်မှတ်ထားတဲ့အချိန်မှာဒီတက်မတော်ကစစ်တပ်ကလည်းဆင်မဲ့သူတို့လှူလို့ရတဲ့အခြေအနေရှိတယ်။အဲ့အကြောင်းမလို့ခုနမျိုးဒီပစ္စည်းတွေလှူတဲ့အခါကျပြန်တော့သူတို့ရဲ့ဒီဒစိမ့်တွေကတ်တာမျိုးတွေရှိလား။သူတို့ရဲ့နာမည်တွက်ကတ်တာမျိုးတွေရှိလား။အခုတက်စတန်တော့ဖြစ်ခဲ့ပြီ။ဟုတ်ကဲ့သတင်းသားမှာပါတော့ကအဲ့အဲ့လောက်တော့ခုနမျိုးဗိုလ်ချုပ်နာမည်တွေမကတ်ပြီမဲ့ဒီသတင်းသားမှာထည့်တာတော့တွေ့တော့တော့ဗိုလ်ချုပ်အောင်တန်းတော့ပဲလှူဒီပစ္စည်းတွေပေးနေတာတွေ့ရတယ်အစတခုမေးချင်တယ်ကိုခတ်ထံကိုမြန်မာတိုက်ခံနေရောတကယ်စမ်းတဲ့ပသက်ပါတယ်ဝင်ပြောတာရှိအတိုက်ခံနေဘက်ကတော့အခုကတော့အကူအညီပေးရေးပေါ့နောက်သတင်းအချက်အလက်တွေရရှိရေးပေါ့တော်တော်ဆယ်အတိုက်ခံနေဘက်ကဒီကိစ္စနဲ့ပတ်သက်ပြီးပြောတယ်လို့တော့တေချာကျွန်တော်တော့ဘာမှမကြားသေးဘူး NLD ပါတီရော NLD ပါတီရောရေဒီယိုမှာတော့သူတို့ဒီအကူအညီပေးဖို့တော့သူတို့တိုင်းတော့ဒေသခံပါတီဖွဲ့ဝင်တွေပူးပေါင်းလုပ်မယ်ဆိုပြီးတော့ဒါရေဒီယိုတွေမှာကြားအိမ်စားပဲရှိတယ်ဆိုတော့တော့ဒီရှမ်းပြည်ရှေ့ဘက်မှာရှိတဲ့ပြည်သူပြည်သားတွေကအကူအညီတွေမျှော်လင့်နေတော့ရှိတယ်ပေါ့တကယ်တကယ်ထိရောက်တဲ့အကူအညီကတော့အခုဒီမပေးနိုင်ဘူးဆိုတာကျွန်တော်တွေ့ရတယ်ဆိုတော့လေကျွန်တော်ဒီနေ့ဆွေးနွေးကြတာကတော့ရှမ်းပြည်ရှေ့ဘက်ငလင်းနဲ့ပတ်သက်ပြီးဆွေးနွေးတင်ပြခဲ့တာဖြစ်ပါတယ်ကျွန်တော်ကတော့ AI Magazine ရဲ့ Editor အောင်စောဖြစ်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်